ဒီတကတေးနေထုံးကပဲဆက်လက်ရေးဆက်တည်ကုန်ပေးထားပါတယ်တရှင်လေးရဲ့အမည်ကဖေဖေဘာလို့ခွဲခဲ့တာလဲလို့အမည်ရပါတယ်ခံစားနားဆင်ပေးပါ